VOA TV သတင်းတော်အစီအစဉ်ကိုဆက်လက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်။ American သမ္မတဟောင်းဒေါ်နယ်ထရမ့်နဲ့သူ့ရဲ့အတွင်းလူတွေအပေါ်မှာလိမ့်လည်မှုတရားမဝင်ငွေကြေးကိစ္စတွေနဲ့စုံစမ်းစစ်ဆေးခံနေရတာကြောင့် PR တွေနဲ့ရင်ဆိုင်နေရပါတယ်။ဒါပေမဲ့လည်းသမ္မတဟောင်းထရမ့်ကတော့ Republican တွေကြားမှာရေပန်းစားနေစေဖြစ်ပြီးပါတီထဲမှာသူ့ရဲ့ဩဇာလွှမ်းမိုးမှုအခိုင်အမာရှိနေတာပါ။ Pesti Wida Kuswara ရဲ့သတင်းတော်ကိုကိုကြီးညင်းကပြောပြပေးပါရှင်။ American သမ္မတဟောင်းတော်တော်များများကယာရုကအနားယူပြီးရင်အများမြင်ကွင်းကရှောင်နေလေးရှိပါတယ်။သမ္မတဟောင်းဘရက်အိုဘားမားကရေလှိုင်းစီးနေတဲ့ဗီဒီယိုမျိုးနဲ့ဘေကလင်တန်နဲ့ဂျော့ချ်ဘုရှ်တို့ကစကောလာရှစ်ပေးနေတဲ့ဗီဒီယိုမျိုးတွေပဲရှိပါတယ်။ဒေါ်နယ်ထရန့်ကတော့မတူပါဘူး။သူကမဲဆွယ်စည်းရုံးပွဲတွေဆက်လုပ်နေပြီးသမ္မတဂျိုးဘိုင်ဒန်ကိုဆက်တိုက်ခိုက်နေသလိုဒီမိုကရက်တွေတက်မှတ်ခေါ်ဆိုတဲ့အလိမ့်ညာကြီးကိုလည်းဆက်ပြောနေတော့မှာ။ပြီးခဲ့တဲ့အပတ်ကတက်ဆက်စ်ပြည်နယ်မှာကျင်းပခဲ့တဲ့conservative နိုင်ငံရေးအလို့အဖွဲ့ညီလာခံ CPAC မှာအကြမ်းဖျင်းကောက်ခံခဲ့တဲ့စစ်တမ်းအရဆိုရင်2024 Republican သမ္မတလောင်းအဖြစ်80ရာခိုင်နှုန်းက Trump ကိုပဲမဲပေးခဲ့ကြပါတယ်။ဒီနှစ်အစောပိုင်းတုန်းက Trump ကသူထပ်ပြိုင်မယ်လို့အရေးအမွေပြောခဲ့ပါတယ်။ Republican သမ္မတတယောက်ကတော့အင်ဂျူရိုအောင်မြင်မြင်ပြန်ရမှာပါ။အဲ့ဒီလူဘယ်သူဖြစ်မလဲဆိုတာကျွန်တော်လည်းသိချင်ပါတယ်။သူပြိုင်မလားမပြိုင်ဘူးလားဆိုတာကတော့2022ခုနှစ်ကြာကာလလွတ်တော်ရွေးကောက်ပွဲတွေမှာသူထောက်ခံတဲ့ကိုယ်စားလှယ်တွေအနိုင်ရမရပေါ်မှာမူတည်နိုင်ပါတယ် Trump still retains a very solid core Republican အမဂန်တွေက Trump ကိုထောက်ခံနေတာကြောင့်သူကပါတီပေါ်မှာဩဇာအာဏာရှိပါတယ်ဒါတွေကရွေးကောက်ပွဲနိုင်ဖို့အပြည့်အဝမလုံလောက်ပြီးမဲ့လဲ Republican ပမာဏရွေးကောက်ပွဲတွေမှာအနိုင်ရပြီးတော့ Republican ကိုယ်စားလှယ်ဖြစ်ဖို့လုံလောက်ပါတယ် Trump မှာအရှုပ်ထုပ်တွေအများကြီးပါလာတာကြောင့်သူတို့ရှုံးသွားနိုင်ပြီးမဲ့လဲTrump က Republican သမ္မတလောင်းတော်ထပ်ရွေးခံရနိုင်ပါတယ်။ဒီအကြောင်းကြောင့်လည်းအခုလက်ရှိ Republican ရွေးကောက်ခံတွေကသူတို့သတိထားချိကပ်နေကြတာပါ။သူကိုတည်းရဲ့စန့်ကျင်ရဲသူကလည်းနည်းနည်းပဲရှိပါတယ်။စန့်ကျင်ခဲ့သူတွေမှလည်းဒုက္ခရောက်သွားခဲ့ရဘူးပါတယ်။ Biden ဟာရွေးကောက်ပွဲမှာမဲခိုးပြီးနိုင်တာလို့အခြေမြင့်မရှိပြောနေတဲ့ Trump ကိုရှုံချခဲ့တဲ့ Republican အောက်လွှတ်တော်အမတ် Liz Cheney ကိုခေါင်းဆောင်ပိုင်းနေရာကနေအောက်လွှတ်တော် Republican တွေကပြီးခဲ့တဲ့မေလကဖယ်ရှားခဲ့ပါတယ်။Trump ရဲ့အပြောတွေကြောင့်ဇန်နဝါရီလ6ရက်နေ့မှာ Trump ထောက်ခံသူတွေက American လွှတ်တော်ကိုဝင်စီးခဲ့တာပါ Liz Cheney ပြောတာကသမရဟောင်းတယောက်ရဲ့အန္တရာယ်အများတဲ့အလိမ်ညာတွေကြောင့်နောက်ပြန်ဆွဲတာမျိုးတော့ကျမတို့လက်မခံနိုင်ပါဘူးလိမ့်လည်မှုတရားမဝင်ငွေကြေးကိစ္စတွေနဲ့ Trump အဖွဲ့အစည်းဟာစုံစမ်းစစ်ဆေးခံနေရပြီးတရားစွဲဆိုခံနေရပေမဲ့လည်း Trump ကတော့ဩဇာကြီးနေသေးပါ Trump ရှေ့နေ Alan Futter Fast ကတော့အခုတရားစွဲဆိုမှုတွေဟာနိုင်ငံရေးအရာလုပ်တာလို့ပြောပါတယ် I think in 244 years ပြီးခဲ့တဲ့နှစ်ပေါင်း244ခုနှစ်အတွင်းမှာသမ္မတဟောင်းတယောက်ကိုရောသူ့ဝန်ထမ်းတွေရောသူ့ကုမ္ပဏီကိုရောပြီးနေအဆင့်ဆွဲချရှေ့နေတယောက်ကစစ်ဆေးနေတာမျိုးမရှိခဲ့ဘူးပါဘူးဒါဟာအကြီးအကျယ်စီးကျော်တဲ့လုပ်ရက်ပါလို့ပြောသွားတာပါ American တွေအနေနဲ့လွှတ်တော်ကိုဝင်စီးတဲ့အဖြစ်ပြက်ကိုနားလည်ဖို့ကြိုးပမ်းနေတဲ့တစ်ချိန်တည်းမှာပဲလက်တလောထုတ်ဝေခဲ့တဲ့စာအုပ်တအုပ်မှာတော့2020နိုဝင်ဘာရွေးကောက်ပွဲရှုံးသွားတဲ့ Trump ကအာဏာသိမ်းဖို့ကြိုးစားမှစိုးရိမ်ရတဲ့အတွက် American ထိပ်တန်းစစ်ကောင်းဆောင်တွေအနေနဲ့တားဆီးဖို့ကြိုးတင်ပြင်ဆင်ခဲ့ရတဲ့အကြောင်းရေးသားထားပါတယ်ခင်ဗျာ